ပါမနေ့ကတော့ YouTube မှာတင်တာမပါဘူးဖီးပုံးမှာနောက်ပိတ်ဆိုတင်လိုက်တဲ့ဟာပဲပါတယ်အနိကတင်ပြလိုက်တာ6994ဒီညနေကျတော့အားလုံးကံကောင်းကြပါစေလို့ရှိတဲ့ဒီလိုအားလုံးတော့ပေါက်ကြပါစေကျွန်တော်လည်းပေါက်ချင်တယ်အများကဲဒီမှာ468အဲဒီ468ကိုဒီမှာ3938နဲ့ပြန်ရိုက်တယ်ဒီမှာ3994ကို1234နဲ့ပြန်ရိုက်မယ်ဒီမှာ6141ကို4341နဲ့ပြန်ရိုက်မယ်နော်ဒီမှာ13ထိုင်းပါဝါသည်4ပါဝါသည်ခွန်အဲကြောင့်မလို့134ဖြစ်တဲ့အတွက်ထိုင်းပါဝါသည်ခွန်ထိတ်လို့ရိုက်တယ်နော်ဒီမှာ853ပါဝါ1ထိုင်းပါဝါပြောတာနော်3ပါဝါ1ဆိုတော့1ထိတ်နဲ့ရိုက်တယ်ဒီမှာလည်း38ပါဝါသည်5ဒီ5ထိတ်နဲ့ရိုက်မယ်ဆိုဒီမှာ54တကွက်ခွက်ထဲ54အဲဒီဆိုင်ကတော့54တကွက်ရတယ်ဒီဆိုင်က931ဒီ6ဒီ6ကိုနော်304ခွန်ဒီ1နဲ့ပြန်ရတယ်304ခွန်ဒီ1နဲ့ပြန်ရတယ်931 6ကို304ခွန်1နဲ့ပြန်ရတယ်နော်5ခွန်8ကို3ကို931 3နဲ့ရတယ်နော်ဒီမှာလည်းပဲဒီမှာ993ကို969နဲ့3နဲ့ပြန်ရမယ်နော်အဲ့9ကလည်းဒီမှာထပ်ပြီးခေါ်ပြတာဒီခွန်549ဒီခွန်ပေါင်းတော့6နော်931ဒီမှာပေါင်း6နော်16ခွန်9ပေါင်း6အကြောင်း9နှစ်ခါဖမ်းထားတယ်ဒီဘက်ကတော့8ခွန်ဒီ8ခွန်ပေါင်းရင်တော့3ဒီ8နော်9 3ပေါင်းရင်8 9ကို8ဖြစ်မယ်ဆိုရင်4ကို3ဆိုတော့8ဖြစ်အောင်ဆို9ထည့်ရမယ်နော်3 5 8ကြောင့်9နောက်နေပြီလေဒီနေ့ကတော့အားလုံးကတော့ဘယ်နှကွက်မှမထွက်ပါဘူးဒီမှာ54ပါမယ်ဒီမှာ9နောက်တယ်ဆို95တကွက်ပါမယ်95လည်းပြင်နေတယ်54 95ကျွန်တော်ကခွန်4နှစ်ပြီးကို9နှစ်ကတ်ချင်ရင်ခွန်5တကွက်ကြိုက်တယ်ခွန်5လည်းမထွက်သေးဘူးခွန်5ဒါမှမဟုတ်ထပ်ပြီးခွန်4နှစ်ပြီးကို9နှစ်ကတ်မယ်ဆိုရင်92ခွန်90ခွန်နော်90ခွန်လေးကြတယ်ဒါမှမဟုတ်4ဥတက်မှာ94ပေါ့94ရှိမယ်94ကတော့ကြီးတယ်မှာပါတယ်ကြီးတယ်မှာပါတဲ့အတွက်မထက်တော့အဲဘယ်နှခွက်မှမထွက်ဘူးကျိတ်ဆုံးကတော့54ထွက်ပြီး54ထွက်တယ်များတယ်439 54ဆိုတာဒပလေလင်မယားတွေမိသားစုအဲ့ကောင်59 439ဒါမိသားစုကဏ္ဍနေအဲ့ကောင်အများဆုံးထွက်တယ်ဒီဘက်မှာမထွက်နောက်ဘက်54ကျင်းနေပြီ